laptop သုံးပြီးတော့ CapCut video အတင်းတင်းအသုံးပြုနေကိုဒီနေ့ video မှာရှင်းပြပေးသွားမှာပဲဖြစ်ပါတယ် CapCut အသုံးပြုနေကိုအလွယ်ဆုံးရှင်းပြပေးထားတဲ့အတွက်ကြောင့်မလို့ဒီ video ကြည့်ပြီးတော့တာနဲ့ကိုယ်ပိုင် video လေးတွေကိုဖန်တီးတက်သွားမှာပဲဖြစ်ပါတယ် Okay စလိုက်အောင်ဗျာ Chrome မှာ CapCut ဆိုပြီးတော့ရိုက်ပြီးတော့ရှာလိုက် link လေးကိုကျွန်တော် description လေးမှာလေးပေးထားပေးတယ်ပြီးပြီဆိုတော့ဒီအပေါ်ဆုံးမှာဒီမှာ download ဆိုတာလေးတွေ့လိုက်မယ် laptop နဲ့ရှင်းပြပေးမယ့်အတွက်ကြောင့်မလို့ download for Windows or Mac ဆိုတဲ့ဟာလေးကိုရေးလိုက်မယ်အဲ့တော့ download ဆွဲပြီးကျွန်တော်ဒီကောင်လေးကို install လုပ်လိုက်မယ်အဲ့တော့ကျွန်တော် CapCut ကိုဖွင့်လိုက်ခြင်းမှာကျွန်တော်ဒီလိုပုံစံမျိုးကိုတွေ့နေရမှာပဲဖြစ်ပါတယ်အပေါ် down လေးမှာဒီမှာ setting ဆိုတဲ့ဟာလေးရှိပါတယ် project ဆိုတာလေဒီမှာကျွန်တော်တို့ရဲ့ project ကိုပမာ save လုပ်ထားမှာလေပေါ့နော်ဒါကိုပြောချင်တာ edit ဆိုတဲ့ဟာလို့ရှိရဲ့ဒီကိုယ့်ရဲ့ phone သို့မဟုတ်ကိုယ့်ရဲ့ camera မှာ24 frame per second နဲ့ရိုက်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ project မှာလည်း24 frame per second နဲ့ပြောင်းဖို့လိုတယ်အဲ့တော့ကျွန်တော်ကတော့အမြဲတမ်း24နဲ့ပဲရိုက်တဲ့အတွက်ကြောင့်မလို့24ပဲကြည့်ပါနဲ့ပြီးပြီဆိုတော့ဒီဘက်မှာကျွန်တော် performance ဆိုတဲ့ဟာလေးရှိရဲ့ဒီကောင်လေးကတော့ကျွန်တော် tick လုပ်ထားရုံနဲ့ဒီမှာ proxy ဆိုတဲ့ဟာလေးရှိရဲ့ proxy mode ကဘာကိုပြောချင်တာလဲဆိုတော့ကိုယ့်ရဲ့ set ကနည်းနည်းလေးလေးတယ် model နည်းနည်းနှိမ့်နေဆိုလို့ရှိရင်တော့ video တွေ edit လုပ်တဲ့အခါမှာမနိုင်တဲ့ဟာမျိုးတွေဖြစ်တတ်ပါတယ်အဲ့ကြလို့ရှိရင် proxy ဆိုတဲ့ဟာကို tick လုပ်ထားဖို့လိုပါတယ်ကျွန်တော်ဆက်ကတော့နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီကောင်ကိုတော့မလုပ်တော့ပါဘူးဟုတ်ပြီပြီးရတဲ့တော့ language ကဒီမှာ English ကိုပဲယူထားလိုက်ပါတယ်ပြီးပြီဆိုတာနဲ့ကျွန်တော် save ကိုနှိပ်ထားလိုက်ပါအဲ့တော့ကျွန်တော် video စပြီးတော့လုပ်မယ် video စပြီးလုပ်မယ်ဆိုလို့ရှိရင်ကျွန်တော် project ကိုအမြဲတမ်းခေါ်ရပါတယ်အဲ့မှာ new project ဆိုတဲ့ဟာလေးရှိရဲဒါလေးကိုနှိပ်လိုက်မယ်အဲ့လို new project ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီလိုပုံစံမျိုးကိုတွေ့နေရမှာပဲဖြစ်ပါတယ်ဒီကောင်ကတော့ CapCut video editing ရဲ့ interface ပဲဖြစ်ပါတယ်ရုပ်တရက်ကြည့်လိုက်မယ်ဆိုရင်တော့ shock ဖြစ်သွားမှာဘာတွေလဲပေါ့နော်ဘာမှစိုးရိမ်စရာမလိုပါဘူးကျွန်တော်တစ်ခုချင်းအသေးစိတ်လေးရှင်းပြပေးမယ်ဟုတ်ပြီဒီမှာကျွန်တော်တို့ media ဆိုတဲ့ဟာလေးရှိရပေါ့နော်ဒီ box လေးပေါ့နော် import ဆိုတာလေးရှိရဒါလေးကိုနှိပ်လိုက်ရင်ဒါလေးကိုခဏလေးထည့်လိုက်မယ်ရောက်သွားပြီဆိုတော့ကျွန်တော်ဒီ video ကိုကျွန်တော်ဒီမှာဒီ cursor လေးရှိရဒါလေးကိုတစ်ချက်တော့တင်ကြည့်လိုက်တင်လိုက်ပြီဆိုတော့ဒီဘက်က preview window မှာဒီမှာ direct ကျွန်တော်ပေါ်နေမှာပဲဖြစ်ပါတယ်အဲ့တော့ဒီ video ကိုကျွန်တော်တို့က timeline ထဲကိုထည့်ရမယ်ပေါ့နော်အဲ့တော့ထည့်မယ်ဆိုလို့ရှိရင်ဒီ video ကိုကျွန်တော် select မှတ်လိုက်မယ်မှတ်ပြီးဆိုတော့ကျွန်တော်တို့ဒီကောင်လေးကိုဖိပြီးတော့ဒီအောက်ထဲကိုဆွဲပြီးတော့ထည့်လိုက်ရမှာပဲဆိုရင်တော့ကျွန်တော်တို့ video ကဒီအောက်ကိုရောက်သွားပြီပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့ကအကြမ်းမြင့်အားလုံးကိုဖြတ်မှာတောက်မှာပဲဖြစ်ပါတယ်ဟုတ်ပြီအောက်က video ကျွန်တော်ချဲ့တင်နေဆိုလို့ရှိရင်တော့ဒီမှာဒါလေးကိုကျွန်တော်တို့ဆွဲလိုက်ရမှာပဲဒါဆိုတော့ကျွန်တော်တို့ရဲ့ဒီ timeline video ကသူကသူချဲ့ပေးသွားမှာပဲဖြစ်ပါတယ် play လုပ်ချင်တယ်ဆိုလို့ကျွန်တော် space bar ကိုနှိပ်လိုက်ပါဒါမှမဟုတ်လို့ရှိရင်ဒီအပေါ်မှာဒီဟာလေးကိုနှိပ်လိုက်ရပါတယ်ကိုပိုင်ဟုတ်ပြီနော်ကျွန်တော်ဒီ timeline ကိုပြန်ချုပ်ချင်တယ်ဆိုရင်ဒါလေးကိုကျွန်တော်ပြန်ပြီးတော့အောက်ကိုပြန်ဆွဲလိုက်မယ်ချက်ကြည့်ကြည့်အောင်ဒါလေးကိုကျွန်တော်ဖြတ်မယ်ဆိုလို့ရှိရင်မြားလေးဒီအပေါ်ဒီဘက်အစွန်းဆုံးထောင်းလေးမှာတက်မှာတက်လာဒါလေးကိုနှိပ်လိုက်ပြီဆိုတော့ဒီမှာကျွန်တော် split ဆိုတဲ့ဟာလေးရှိနော်ဆိုတော့ split ဆိုတဲ့ဟာကိုနှိပ်လိုက်ပြီဆိုတာနဲ့ဒီမှာဒါလေးကိုတို့ဒီလိုလေးဖြတ်ပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ပြီးပြီဆိုတာနဲ့ကျွန်တော်ဒီမှာ select A ကိုပြန်ရွေးမယ်ပြီးရနဲ့ကျွန်တော်ဒါလေးကို select မှတ်ပြီးရနဲ့ delete နှိပ်ဒီပုံစံနဲ့ဖြတ်လို့ရပါတယ်တိုးတော့အလွယ်ဆုံးနည်းနဲ့ကျွန်တော်ဒီကောင်မလိုတဲ့အပိုင်းတွေဖြတ်နည်းကိုရှင်းပြပေးပါမယ်တခါတည်းကျွန်တော်ပြောတဲ့အတိုင်းလိုက်ပြီးတော့လုပ်ကြည့်ပါအလွယ်ဆုံးနည်းပါပဲ MacBook သုံးတဲ့သူတွေဆိုလို့ရှိရင်တော့ Command B ကိုက Windows laptop သုံးနေဆိုလို့ကျွန်တော် Control B ကိုနှိပ်လိုက်ပါကိုဖြတ်ချင်တဲ့နေရာရောက်ပြီဆိုတာနဲ့ Command B ကိုနှိပ်လိုက်ပါဒီမှာဆို automatic ဖြတ်သွားပြီဒါဒီပို့ပြီးတော့အလွယ်ဆုံးဖြစ်ပါလိမ့်မယ်ပြီးပြီဆိုတာနဲ့ကိုမသုံးတဲ့ video ကိုဒီမှာ select လုပ်မယ်လုပ်ပြီးရနဲ့ delete ကိုနှိပ်လိုက်ပါဟုတ်ပြီနော်ပြန်ထပ်ပြပေးမယ် command B ဒီမှာ automatic ဖြတ်သွားပြီမလိုတဲ့အပိုင်းတွေကို select မှတ်မယ် delete နှိပ်မယ်เนาะဒါဆိုရင်တော့ရပြီ okay ဆိုတော့ကျွန်တော်အဖြစ်အတောက်အခြေခံနည်းကိုသိသွားပြီတခုခုမှားသွားတယ်ကျွန်တော်နောက်ပြန်ဆုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာတွေ့လားမြားလေးရှိရဲ့ဒီအပေါ်မှာ undo ဆိုပြီးတော့နှိပ်လို့ရတယ်ကိုဒါမှမဟုတ်ရှင်ကိုက shortcut သုံးမယ်ဆိုလို့ရှိရင်တော့ command Z သို့မဟုတ် control Z ကိုနှိပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ video ပေါ်မှာကျွန်တော်စပြီးတော့ B-roll လေးတွေထည့်ရတော့မယ်ဒီမှာနောက်ထပ် video လေးထပ်ပြီးတော့ထည့်လိုက်မယ် video ထည့်မယ်ဆိုလို့ရှိရင်တော့ဒီမှာ import ဆိုတဲ့ဟာလေးရှိတယ် edit ဆိုတဲ့ဟာလေးတွေ့လားအဲ့တော့ကျွန်တော်ဒီ video ကိုကျွန်တော်ဒီ timeline နဲ့မှာထည့်လိုက်တယ်ဆိုတော့ပြဒီပေါင်လေးကိုကျွန်တော်ဒီအောက်ကိုဆွဲထည့်လိုက်ပြီဆိုတာနဲ့ဒီမှာ edit ဆိုပြီးတော့ပေါ်နေလိမ့်မယ်ပြီးတော့ဒီအောက်မှာသတိထားမိရတွေ့လိမ့်မယ်ကျွန်တော် undo ပြန်လုပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ layer တစ်ခုပဲရှိရနော်တလွှာပဲရှိလို့ပြောချင်တာပေါ့နော်အဲ့တော့ကျွန်တော်ဒီ video ကျွန်တော်ဒီမှာဆွဲပြီးတော့ထည့်လိုက်မယ်ကျွန်တော် video တစ်ခုထပ်ပြီးတင်ကြည့်မယ်and ဒါဆိုလို့ရှိရင်ဒီမှာ3လွှာဖြစ်သွားတာပေါ့နော်လောလောဆယ်ကျွန်တော်ဒီမှာတစ်ခုပဲအရင်ထားပြီးတော့ကြည့်ကြည့်မယ်ဟုတ်ပြီကျွန်တော် B-roll ထည့်မယ်နော် B-roll ဆိုတာလည်းကျွန်တော်အရင်တော့ video မှာပြောခဲ့ပြီးသားကျွန်တော်အခုစကားပြောနေရဒီ A တို့ဒီဘောမှာနောက်ထပ် video တွေပြတော့ကျွန်တော် B-roll လို့ခေါ်တယ် video ရဲ့အစကိုတွားလိုက်ပြီဆိုတော့ဒီလိုလေးဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်ဒီလိုလေးဆွဲလို့ရတယ်ဗီဒီယိုရဲ့အဆုံးအောင်တွားလိုက်မယ်ဆိုလို့ရှိရင်ဒီလိုလေးတွေ့ရလိမ့်မယ်ဒါလေးကိုကျွန်တော်တို့ဒီလိုလေးဆွဲလိုက်လို့လည်းရတယ်ပြီးတော့မှကျွန်တော်ဒီမှာလိုတဲ့နေရာလေးကိုထားလိုက်မယ်ဟုတ်ပြီနောက်တစ်ခုလောက်ထပ်ပြီးထည့်ကြည့်မယ်ဟုတ်ပြီအဲ့တော့စောစောအတိုင်းပဲဒါအရန်ရှင်းနေတယ်ဒီလိုလေးတိုးလိုက်မယ်အဲ့မှာစကားပြောနေတဲ့ဗီဒီယိုတွေကြည့်တိုင်းမှာ
ဝင်ငွေစပြီးတော့ပေးနေမှာပဲဖြစ်ပါတယ်ဟုတ်ပြီနော်ဒါသဘောပေါက်သွားပြီဒီမှာ layer လေးနှစ်ခုရှိတယ်ဒီဘက်ဘေးရဟာလေးကျွန်တော်ရှင်းပြပေးမယ်ဆိုတော့ဒီကောင်လေးကဘာဖြစ်လဲဆိုတော့ဒီမှာတွေ့တာ top ပုံစံလေးတွေ့ရနော်ဒီ top ပုံစံလေးကိုနှိပ်လိုက်ပြီဆိုတော့ ਨੇ ဒီအပေါ်ကဟာတွေကိုသူက lock ချလိုက်တာပဲဖြစ်တယ်ဗောနော်ကျွန်တော်ရွှေ့လို့ပြုလို့မရတော့ဘူးကျွန်တော်ဘာမှရွှေ့လို့မရတော့ဒီကောင်လေးကိုပြန်ဖွင့်မှကျွန်တော်ဒီကောင်ကိုအပေါ်ကဟာကိုဒီလိုအပြောင်းအလဲအရွှေ့အရှေ့နောက်ကျွန်တော်ရွှေ့လို့ရမှာပဲဖြစ်ပါတယ်ဟိုဒီဘက်ဘေးကမျက်စိလေးရတော့ကျွန်တော်ဒါနှိပ်လိုက်ပြီဆိုလို့ရှိရင်ဒီစောစောကျွန်တော် B row တင်ထားတဲ့ဟာလေးကမပေါ်တော့ဘူးပြန်ပေါ်ကျင်လို့ရှိရင်ဒီမျက်လုံးလေးကိုပြန်နှိပ်လိုက်ဒါဆိုရင်တော့ပြန်ပြီးတော့ပေါ်လာလိမ့်မယ်နော်ဟုတ်ပြီအဲ့တော့ဒီမှာဒီဘက်ပြီးရမှာကျွန်တော်မိုက်ခရိုဖုန်းလေးရှိတယ်အဲ့မိုက်ခရိုဖုန်းလေးကျွန်တော်နှိပ်လိုက်ပြီဆိုတော့ ਨੇ ဒီအပေါ်ကဗီဒီယိုတွေကအတန်တွေကိုကျွန်တော်မကြားတော့အောက်ကဗီဒီယိုအတန်ကိုမကြားမှာဖြစ်ပါတယ်ဟုတ်ပြီဒီအောက်ကဗီဒီယိုလည်းထုံနေလက်ကောင်းမယ်ကျွန်တော်ဒီအတန်လေးကိုနှိပ်လိုက်ပြီဆိုတော့ ਨੇ ကျွန်တော်ဒီဗီဒီယိုမှာအတန်တွေမကြားတော့ဘူးဖြစ်ပါတယ်အတန်ပြန်လိုချင်တယ်ဆိုရင်တော့ဒီမှာဒီနေ့ဗီဒီယိုမှာဒီ YouTube ပြန်နေလိုက်ပါ edit လုပ်ထားတဲ့ဟာတွေကိုကျွန်တော်တို့ရှေ့နောက်ရွှေ့ချင်တယ်ပေါ့နော်ရှေ့နောက်ရွှေ့ချင်တယ်ဆိုတော့လွယ်တယ်ဗျဒီကောင်လေးကိုဖိလိုက်မယ်ဖိပြီးဆိုရင်ဒီကောင်ကိုအနောက်ကိုပို့မယ်သူက automatic သူကကတ်သွားတယ်ပေါ့နော်ဒီမှာဒီကောင်ကိုကျွန်တော်နောက်ဆုံးမှထားခြင်းနဲ့ရတယ်ဒီကောင်ဒီလိုလေးကျွန်တော်ဆွဲပြီးတော့ဒီလိုအရှေ့နောက်ရွှေ့လို့ရပါတယ်ဒီကောင်လည်းထုံနေလက်ကောင်းမယ်ဒီလိုအရှေ့နောက်ရွှေ့လို့ရတယ်ဗီဒီယိုပေါ်မှာကျွန်တော်စာသားတွေထည့်ရတော့မယ်ပေါ့နော်စာသားထည့်မယ်ဆိုလို့ရှိရင်ဒီပေါ်မှာဒီမှာ text text ဆိုတဲ့ဟာလေးတွေ့လိမ့်မယ်ဒီမှာတော့ကျွန်တော်တို့ရိုးရိုးစာကြောင်းပေါ့နော်ဒီမှာကျွန်တော်ဒီကောင်ကိုဒီလိုထားလိုက်မယ်ဒီလိုအောက်ကိုဆွဲလိုက်ပြီဆိုရင်လည်းဒီလိုပုံစံလေးပေါ်လာလိမ့်မယ်ဒီမှာ layer လေးနောက်ထပ်တစ်ခုဆိုပေါ်လာတွေ့လိမ့်မယ်နော်ဆိုရင်ဒီမှာကျွန်တော်စာရေးမယ်ဗျာစာရေးမယ်ဆိုရင်ဒါလေးကိုကျွန်တော် select မှတ်လိုက်မှတ်ပြီးပြီဆိုတာနဲ့ဒီဘက်ဘေးမှာဒီမှာ box လေးတွေ့လိမ့်မယ်ပြီးပြီဆိုတာနဲ့သူကိုကျွန်တော်တို့ဒီမှာလိုသလိုနေရာလေးကိုထားလို့ရပါတယ်ဟုတ်ပြီ play ကြည့်အောင်ဗီဒီယိုတွေကြည့်တိုင်းမှာဝင်ငွေစပြီးတော့ပေးနေမှာပဲဖြစ်ပါတယ်စာကတော့ကျွန်မအများကြီးရှိရပဲ effect ဆိုတဲ့ဟာလေးကိုနှိပ်လိုက် effect ဆိုတဲ့ဟာလေးဒီမှာ down arrow လေးရှိရအများလေးဒီမှာတွေ့ဒီမှာဒါလေးကိုနှိပ်လိုက်ဆိုရင်ဒီမှာတွေ့တာစာနဲ့ပတ်သက်တဲ့ဟာတွေဒီမှာအများကြီးထည့်လို့ရတယ်ဗျာဒီဇိုင်းတွေကတော့ဒီမှာအစုံပဲဗျဟုတ်ပြီနော်ဒီလိုစာမျိုးတွေထည့်လို့ရတယ်ဒီဗီဒီယို like and share ဆိုပါတော့ဗျာဒါမျိုးလေးကျွန်တော်လုပ်လို့ရပါမှာเนาะဆိုတော့ဒီအောက်မှာလည်းသူစာတွေကတော့ဒီမှာအများကြီးရှိတယ်ဗျာကိုယ့်ဘက်ကိုသွားပြီးတော့ကြိုက်တဲ့ဟာကိုကြည့်ပြီးတော့သုံးလို့ရပါတယ် CapCut ရဲ့အားသာချက်ကတော့ဒီလိုဟာလေးသူအများကြီးပါတယ်ပြီးတော့ free သုံးလို့ရကျန်တဲ့ဒီ editing software ဆိုဒီလိုဟာမျိုးတွေမပါဘူးပေါ့เนาะအဲ့ဒါတော့ရှိတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဗီဒီယိုတစ်ခုနဲ့တစ်ခုကြာကိုကျွန်တော် transition ထည့်မယ်ပေါ့ဗျာကျွန်တော်ဒါလေးကိုနည်းနည်းလေးချက်လိုက်မယ် control plus တော့မဟုတ် command plus ကိုနှိပ်မယ်ဒီမှာနှစ်ခုကြားလေးရှိရပေါ့เนาะဒီကြားလေးကိုကျွန်တော် transition ထည့်မယ် transition ထည့်မယ်ဆိုတော့ကျွန်တော်ဒီအပေါ်ဆုံးလာခဲ့ဒီအပေါ်မှာဒီမှာ transition ဆိုတဲ့ဟာလေးဒီမှာတွေ့လိမ့်မယ်။ transition ကိုနှိပ်လိုက် transition တွေရတယ်ဒီမှာအများကြီးပဲရှိတယ်ဗျာကျွန်တော် CapCut သုံးရတဲ့အားသာချက်ကဒါလေးပေါ့နော်။ဒါလေးကိုကျွန်တော်နမူနာလေးစမ်းပြီးတော့သုံးကြည့်မယ်။ဟုတ်ပြီဒါလေးကျွန်တော်ဒီလိုအောက်ခဲကိုကျွန်တော်ဆွဲပြီးတော့ထည့်လိုက်ပါ။ဒီမှာတွေ့ပါလိမ့်မယ်။နမူနာကြည့်ကြည့်ရအောင်။ကိုယ့်ရဲ့ဗီဒီယိုတွေ့လားဒီမှာတွေ့အဲ့တော့ဒီ transition အရင်ရှိတယ်မှတ်လို့ထင်လို့ရှိရင်တော့ကျွန်တော်ဒီကောင်လေးကို select မှတ်မယ်မှတ်ပြီးပြီဆိုတော့ဒီမှာဒီလိုလေးချုံလို့ရပါတယ် transition တွေဒီမှာအများကြီးရှိတယ်ဗျာကြိုက်တဲ့ဟာကိုထည့်လို့ရပါတယ်เนาะဆိုတော့ဒီမှာကိုယ့်ဘက်ကိုသွားပြီးတော့ကြည့်လို့ရပါတယ်ဟုတ်ပြီ transition ထည့်ပြီးတော့ကျွန်တော် effect တွေထည့်ရတော့ဆိုတော့ကျွန်တော်တို့ဒီမှာ effect ဆိုတဲ့ဟာလေးအပေါ်မှာရှိရဒီကိုလာခဲ့ပါဒီမှာ effect ဆိုပြီးတော့နှိပ်လိုက်ဆိုတော့ effect တွေကတော့အများကြီးပဲဗျာကျွန်တော်တို့ဒီမှာဒါမျိုး effect တွေရှိတယ်နောက်ခါဒီလို effect မျိုးတွေရှိတယ်ဒါမျိုးတွေလည်းရှိတယ်ဆိုတော့တစ်ခုလောက်ထည့်ကြည့်အောင်ဗျာeffect ကိုကျွန်တော်ဒီပေါ်မှာတင်လိုက်မယ်တော့ timeline လေးကိုနည်းနည်းလေးချုပ်လိုက်မယ်ဗျာဆိုတော့ကျွန်တော် effect ထည့်ခြင်းနဲ့ဆိုရင်ဒီမှာ video အကုန်လုံးကိုထည့်ခြင်းဒီမှာဒီကောင် effect လေးကိုကျွန်တော်အစအဆုံးလေးဒီလိုလေးဆွဲလိုက်ဆိုရင်ဒီမှာ video တစ်ခုလုံးမှာဒီလို effect လေးတွေဖြစ်နေမှာပဲဖြစ်ပါတယ် okay ဆိုတော့မကြိုက်ဘူးဆိုတော့ကျွန်တော်ဒါလေးကို select မှတ်မယ် delete နှိပ်မယ်နောက်တစ်ခုကိုစမ်းပြီးထည့်ကြည့်မယ်ခေါင်းလေးကိုတစ်ချက်ထည့်ကြည့်လိုက်မယ်ဗျာကြည့်အောင်ကိုပိုင်းဗီဒီယိုလေးဒါမျိုးပုံစံကိုကျွန်တော်တခြား software နဲ့လုပ်မယ်ဆိုလို့ရင်တော်တော်လေးအချိန်ယူရပါတယ်ဒီမှာတော့သူအကုန်ပါပြီးသားပေါ့နော်ဥပမာကျွန်တော်ဗီဒီယိုတစ်ခုကိုကျွန်တော်နှိပ်လိုက်နော်နှိပ်လိုက်ပြီးဆိုတော့ဒီဘက်ဘေးမှာဒီမှာဒါလေးပေါ်လာလေတခြားနေရာကိုကျွန်တော်နှိပ်လိုက်မယ်ဒီမှာဘာမှမပေါ်နေဘူးနော်ဒီမှာတွေ့လားဟုတ်ပြီကျွန်တော်ဗီဒီယိုတစ်ပုတ်ကိုနှိပ်လိုက်ပြီးဆိုတော့ဒီမှာဘေးမှာပေါ်လာပြီဒီကောင်လေးကလည်းကျွန်တော် effect တွေပဲပေါ့နော်အဲ့တော့ဗီဒီယိုကျွန်တော်ကဒီချုပ်မှာလားချဲ့မှာလားဟုတ်ပြီဒီဗီဒီယိုကိုကျွန်တော်ဒီမှာနှိပ်လိုက်မယ်နှိပ်ပြီးဆိုတော့ဒီမှာ scale ဒီလိုချဲ့မှာလားချုပ်မှာလားဒါတွေရှိရင်ဒီမှာ audio ဒီ video ရဲ့အသံကိုကျွန်တော်တိုးမှာလားချဲ့မှာလားဒါတွေရှိမယ်နောက်တစ်ခုကတော့ကျွန်တော် speed ဒီမှာ video ကျွန်တော်အမြန်ပေါ့နော်ဒီလိုလေးဆွဲကြည့်လိုက်မယ်ပြန်ကြည့်ကြည့်ရအောင်ဆိုရင်ဒီလို effect တွေလည်းကျွန်တော်လုပ်လို့ရတယ်ဟုတ်ပြီ normal တိုင်းပဲပြန်ထားမယ်ဆိုရင်သူပြန်ပြီးတော့ဆွဲလာခဲ့ဟုတ်ပြီပြီးပြီဆိုတော့ဒီမှာ animation တွေရှိမယ် video တွေကြည့်တိုင်းဒီလို animation ထည့်လို့ရမယ်
နောက်က adjustment ကတော့ကျွန်တော်တို့ဒီမှာ video နဲ့ပတ်သက်လို့ကျွန်တော် color grading တွေချိန်တာပဲဖြစ်ပါတယ် color grading ကတော့ကျွန်တော်တို့တိတ်ချိန်လေးတော့မရှိဘူးသူကတော့ဘာသာရပ်တစ်ခုအနေနဲ့ထပ်ပြီးတော့ရှိတာပေါ့နော် color grading ချိန်တာတော့သူအချိန်တော့ယူရပါလိမ့်မယ်အဲ့ဒီစာကျွန်တော်တို့ဒီမှာ preset တွေပေါ့နော် effect လေးတွေပဲကျွန်တော်ထည့်လိုက်ပါတယ် color လေးထည့်မယ်ဆိုလို့ရှိရင်လည်းလွယ်တယ်အဲ့တော့ကျွန်တော်ဒီမှာအပေါ်ဆုံးကိုလာခဲ့အပေါ်ဆုံးမှာဒီမှာ filter ဆိုတဲ့ဟာလေးတွေ့လိမ့်မယ်ဗျဒါလေးကိုနှိပ်လိုက်အဲ့တော့ကိုက color grading တွေမှာမချိန်တတ်ဘူးပြဿနာမရှိဘူးကျွန်တော်လည်းမချိန်တတ်ဘူးကျွန်တော် video အယောင်လေးပြောင်းသွားလိမ့်မယ်pumpkin အိုးမှာဒါကြီးတော့အဆင်မပြေဘူးဗျဒါလေးရောဒါလေးကိုကျွန်တော်သဘောကျနော် moody for တဲ့နော်ဒါလေးကိုထည့်လိုက်မယ်ထည့်လိုက်ပြီးဆိုတော့ဒီကိုအစအဆုံးကျွန်တော်ဒီလိုဆွဲလိုက်မယ်ဒီမှာဒီကြောင့်ကျွန်တော်အရင်များနေရထင်တယ်ပေါ့နော်အဲကြလို့ရှိရင်ဒီအပေါ်ကိုလာလိုက်ဆိုတော့ကျွန်တော်ပြောခဲ့သလိုပဲတခြားနေရာနှိပ်လိုက်ဘာမှမပေါ်ဘူးဒီတစ်ခုချင်းစီပေါ်မှာကျွန်တော် customize လုပ်မယ်ဆိုလို့ကျွန်တော်ဒါလေးကိုနှိပ်လိုက်နှိပ်ပြီးဆိုတော့ဒီမှာနည်းနည်းလေး short လိုက်ဗျ50လောက်ဆိုရပြီနော်ဆိုတော့ကျွန်တော်ဒီမှာ video လည်း color ချိန်ပြီးသားဖြစ်သွားမှာပဲဖြစ်ပါတယ် okay ဆိုတော့ color ပဲချိန်ပြီးအားလုံးပြီးပြီဆိုတော့ကျွန်တော်နောက်ကသချင်းလေးပဲကျွန်တော်ထည့်ရအောင်ဗျသချင်းထည့်မယ်ဆိုလို့ရှိရင်ဒီမှာလွယ်တယ် audio ဆိုတဲ့ဟာလေးတွေ့လိမ့်မယ် audio နှိပ်လိုက်ပါ okay အဲ့တော့ကျွန်တော်ဒီမှာအချိန်ကြာသွားမှာဆိုလို့ကျွန်တော်ဒီသချင်းလေးပဲခဏလေးရွေးလိုက်မယ်သချင်းတွေ့ပြီဆိုလို့ရှိရင်ကျွန်တော်ဒါလေးကိုကျွန်တော် select မှတ်ပေးရနဲ့အောက်ကိုဆွဲပြီးတော့ထည့်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ဒီအောက်မှာနောက်ထပ်ဘားလေးတစ်ခုထပ်တိုးလာလိမ့်မယ်နားထောင်ကြည့်ရအောင်ဗီဒီယိုတွေကြည့်တိုင်းမှာကျွန်တော်ပြောခဲ့သလိုပဲတစ်ခုခုကိုကျွန်တော် customize လုပ်ချင်တယ်ဆိုရင်တော့အဲ့ဒီအားလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးဆိုရင်ဒီဘက် download လာခဲ့ဒီမှာ volume လေးရှိတယ်ကျွန်တော် volume ကိုကျွန်တော် short လိုက်မယ်ဗျာ channel ကို professionally တည်တည်ချာချာဘယ်လိုထောင်ရတယ်ဘယ်လိုဖွင့်ရတယ်ဆိုတော့ရှင်းပြပေးတော့အရင်တိုးသွားလားအရင်တိုးသွားဆိုတော့နည်းနည်းလေးပြန်ချက်လိုက်မယ်ပဲဖြစ်ပါတယ် okay စလိုက်အောင်ဗျာ describe what the town ဟုတ်ပြီနော်ဒါတော့ကျွန်တော်တချင်းထည့်တာပေါ့နော်ကျွန်တော်အနောက်မှာပို့နေဟာဆိုရင်တော့ကျွန်တော်ဒီမှာဒါလေးကို select မှတ်မယ်မှတ်ပြီးဆိုတော့ကျွန်တော် command B သို့မဟုတ် control B နှိပ်မယ်နောက်ကဟာလေးကို select မှတ်မယ်မှတ်ပြီးဆိုတော့ delete နှိပ်မယ်တချင်းကကျွန်တော်ဒီတိုင်းပြီးသွားပါဘူးဒါကြီးသိကြည့်လို့မကောင်းနားထောင်လို့လည်းမကောင်းဘူးအဲ့တော့တချင်းကိုကျွန်တော်တို့ fade out လေးပေါ့အဲ့ဒါဆိုဘယ်လိုလုပ်လို့ရမလဲဆိုကျွန်တော်ဒီဟာလေးကိုကျွန်တော် select မှတ်လိုက်မယ်အောက်မှာလည်းပြောင်းသွားတာဒီမှာတွေ့လားကျွန်တော်အပေါ်က video ကိုကျွန်တော်ထပ်ပြီးတော့ပြပေးမယ်ဒီအပေါ်ကကျွန်တော်စကားပြောတဲ့ video လို့ကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးဆိုတော့ကျွန်တော်ဒီမှာ audio လာခဲ့ဒီမှာ fade out ရှိရယ် fade out လေးကိုကျွန်တော်ဆွဲလိုက်ပြီးဆိုတာနဲ့နားထောင်ကြည့်အောင်ပြီးတော့ဝင်ငွေရှာချင်တယ်ဆိုတော့ဒီ video ကတော့ mix လို့အတန်လေးရတော့ဖြည်းဖြည်းချင်းတိုးသွားတော့ကျွန်တော် fade out လို့ပြောတာပဲဖြစ်ပါတယ်ဟုတ်ပြီ video တွေကျွန်တော်အားလုံး edit လုပ်ပြီးသွားပြီဆိုတော့ကျွန်တော် export လုပ်မယ်လုပ်ပြီးဆိုတော့ကျွန်တော်ဒီပေါ်မှာ export ဆိုတဲ့ဟာလေးရှိရဒါလေးကိုနှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်ရဲ့ video ကျွန်တော်ဒီမှာနာမည်ပေးမယ်ဗျာနာမည်ပေးမယ်ဆိုရင်တော့ဒီမှာဆိုရင်တော့ demo ပေါ့နော်ဟုတ်ပြီကျွန်တော်တို့ video ကျွန်တော် desktop မှာတင်ထားမယ်ဒီမှာပြဿနာရှိပါတယ် resolution ကိုလာခဲ့ပါကျွန်တော်ရဲ့ resolution က 1080p ကိုပဲရွေးတင်ပါတယ်ကိုယ့်ရဲ့ resolution ကို 2K သို့မဟုတ် 4K နဲ့ထုတ်လိုက်ပြီဆိုလို့ရှိရင်အရင် file size ကြီးသွားမယ်480နဲ့920လို့ဆိုလို့ရှိရင်တော့ video quality ကတော့မကောင်းကျွန်တော်တို့အမြဲတမ်း 1080p နဲ့ပဲထုတ်ပါတယ် okay ဆိုတော့ပြီးရတဲ့ဒီမှာ bitrate ကတော့ဒီတိုင်းပဲထားလိုက်မယ်ကျန်တဲ့ဟာတွေကျွန်တော်ဒီတိုင်းထားမယ် format ကတော့ကျွန်တော်ဒီမှာ MP4 ဆိုပြီးတော့ထားလိုက်မယ်24 frame per second ဒါတွေအားလုံးမှန်တယ်ပြီးပြီဆိုတော့ねဒီအောက်မှာ export ဆိုတဲ့ဟာလေးရှိရဒါလေးကိုနှိပ်လိုက်မယ်ဆိုတော့ဒီအောက်မှာတွေ့တဲ့လေးတွေ့ရပါလိမ့်မယ်ကျွန်တော်ဆက်လေးစောင့်လိုက်မယ် okay ဆိုပြီးပြီဆိုတော့ねဒီကောင်လေးကိုကျွန်တော်တို့က TikTok မှာတင်မှာလား YouTube မှာတင်မှာလားဒီဗီဒီယိုဒါလောဆယ်ကျွန်တော်တို့ဒီမှာ cancel ပဲလုပ်လိုက်မယ်ဒါလေးခဏပေးလိုက်မယ်ဗျာ export လုပ်ထားတဲ့ဗီဒီယိုတစ်ချက်ပွင့်ကြည့်မယ်ဗီဒီယိုတွေကြည့်တိုင်းမှာဝင်ငွေစပြီးတော့ပေးနေမှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုမှာတော့ဒီ YouTube channel ဟုတ်ပြီဒါကတော့ကျွန်တော်အခြေခံတီးဖြတ်နေပေါ့နော်နောက်ထပ်ထပ်ပြီးတော့အများကြီးတင်ပေးသွားပါမယ် CapCut သုံးပြီးတော့ laptop နဲ့ editing လုပ်တတ်သွားပြီဆိုတော့ phone နဲ့ CapCut ကိုဘယ်လိုလုပ်ရလဲဆိုတော့သိချင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုထပ်ကြည့်ဖို့အတွက်တိုက်တွန်းလိုက်ပါတယ် okay အားလုံးအဆင်ပြေကြပါစေဗျာနောက်ထပ်ဗီဒီယိုမှာပြန်ဆုံကြမယ်နော် bye bye